တော်လံပြည်သူများအားလုံးစစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကနေအများဆုံးလွတ်မြောက်ပါစေလို့ကျွန်တော်ညီကိုစုမကောင်းတောင်းပါတယ်ဒီအစီအစဉ်လေးကိုလည်းအစာဆုံးကြည့်စေချင်ပါတယ်ဟုတ်ကဲ့ကျွန်တော်တော်လံရေးအင်အားစုကကျွန်တော်တို့တိုင်းသားညီကိုမောင်နှမတွေကဒီနောက်ပိုင်းမှာကျွန်တော်ဒီနှစ်ပိုင်းမှာပေါ့နော်မြို့တွေတိမ့်လာတယ်ကျွန်တော်တို့ဘက်ကအသာစီးတွေရလာတဲ့အခါမှာအာနာရှင်ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကလည်းပို့ပို့ပြီးတော့တနည်းချာဆိုးလာပါဒီနေ့ပြောချင်တာကတော့ကျွန်တော်တို့အပြစ်မဲ့တဲ့ပြည်သူတွေကိုလေရင်နဲ့ရရဆက်ဆက်ဘုံကျဲတိုက်ခိုက်နေတဲ့အာဏာရှင်အကြောင်းပါကျွန်တော်တို့ညီကိုတွေလည်းမြေပြင်မှာကျွန်တော်ဆိုမြေပြင်မှာကရင်ဒီမှာပေါ့နော်6လနေခဲ့တဲ့အချိန်မှာလေရင်နဲ့ကျဲခံရတဲ့အတွေ့အကြုံတွေအများကြီးရှိပါတယ်ဟုတ်ကဲ့နီးနီးကက်ကက်လည်းရှိပါတယ်ကဲကဲကတော့စစ်တိုက်လာတာဆိုပြီးတော့ပူပြီးတော့ရှိမှာပါကျွန်တော်လည်းခဏခဏစစ်တိုက်နဲ့အပြစ်ခံမှုတော့လေရင်နဲ့အဲ့တော့ကျွန်တော်မနေ့ညမနေ့ညနေ 9:30 မိနစ်မှာနထိုးကြီးမြို့နယ်စူးရစ်ကုန်းကျေးရွာကိုစစ်ကောင်စီကဂျက်ဖိုက်တာလေရင်နဲ့နှစ်ခါဝဲတယ်လေရင်ဘောကနေဘုံးချောက်လုံးကျဲတယ်အပြစ်မဲ့တဲ့ပြည်သူအမျိုးသမီးတဦး18နှစ်ဝန်းကျင်အမျိုးသမီးတဦးနောက်ကျောကိုထိခိုက်တယ်လို့သိရပါတယ်ဟုတ်တယ်ပြီးတော့မနေ့ည9:00ခွဲမှာလဲကျွန်တော်ဖဲကုံမြို့မှာမောင်ဖဲကုံမြို့ဟိုစစ်ဆောင်စခန်းကိုဘုံးကျဲတယ်ပေါ့နော်ဒီစစ်ကောင်စီတွေဘုံးကျဲတော့ကလေးငယ်နဲ့ဆရာဟိုကလေးငယ်နဲ့ဆရာဆရာမများလဲအကုန်လုံးဟိုကိုယောက်ပေါ့နော်ကိုယောက်တေးဆုံးရတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒါကလည်းအချိန်ဖြစ်နေအောင်ညပိုင်းဆိုညပိုင်း 9:30 ဆိုတာကျွန်တော်တို့ဒီတိုင်းသားနယ်မြေမှာဆိုလို့ရှိရင်မီးကြီးမိတ်အစောကြီးအိတ်ကြောင်နားကြတာပေါ့မီတာလေးလို့ရှိရင်လည်းဟုတ်တယ်ဒီကင်းတောက်လေးနေကြောက်ရတယ်ဒီကောင်လေးဂျက်ဖိုက်တာတွေနဲ့ဝဲတာတွေကြောက်ရတယ်ကျဲမာတွေကြောက်ရတယ်ပေါ့နော်နောက်ကျွန်တော်တို့ဒီ 9:30 ဆိုတာတနေ့ကုန်ဒီကလာကြီးမှာဟိုတနေ့လောက်တနေ့စားတဲ့အချိန်မှာအမဒီပြည်သူတွေကစစ်ဘေးကိုရှောင်လာတဲ့စစ်ရှောင်စခန်းကြီးဒါစစ်ရှောင်စခန်းကြီးနဲ့ဖြစ်တယ်ပြီးတော့ဒီမိသားစုတွေဒီ9:00ခွဲတော့သူတို့ကအမြဲတမ်းအဲ့စစ်တံကိုခံနေရတယ်ပေါ့အဲ့ဘက်ပြည်သူတွေဘယ်လောက်ထိတနာကိုကောင်းလဲဆိုတော့ဒါခက်ဆက်ဆက်ပေါ့နော်ခက်ဆက်ဆက်လည်းခံလာရတယ်နှစ်ပေါင်းများစွာလည်းခံလာရတယ်ဒီတော်လိုက်ကြီးမှာပူပြီးစိုးတယ်ပေါ့အဲ့တော့လေးစရာစားစရာနောက်ရာသီဥတုဒဏ်နေခံရတဲ့စိတ်ဆောင်စခန်းကိုလေးနဲ့ကျဲတယ်ဆိုတော့တော့ကိုမရိုင်းရက်ဆက်ရုပ်မှလွန်ပါလေ။နောက်ကျွန်တော်ဒီထဲမှာမိသားစုလိုက်တည်ဆုံသွားတဲ့လူတွေတော့ရှိတယ်ပေါ့နော်။မိသားစုလို့တည်ဆုံသွားတဲ့ပြည်သူတွေမှာဟိုကလေးက5ဦးပေါ့နော်။ကလေး5ဦးနဲ့အမျိုးသမီး2ဦးနဲ့ပြီးတော့စိတ်ဆောင်2ဦးပေါ့နော်။အလုံးပေါင်းစုစုပေါင်း6ဦးတည်ဆုံသွားတယ်။တည်ဆုံပြီးတော့6ဦးထံရရတယ်ပေါ့နော်။ဒီကောင်လေးရဲ့ရုပ်မှရက်ဆက်ကြတော့အထူးတည်းလည်းပြောစရာတော့မလိုတော့ပါဘူး။အဲ့တော့ကျွန်တော်တို့ကပါလဲဆိုတော့ဒီအကောင်းဆုံးတိုက်ရမယ်ပေါ့နော်ပြီးတော့ကျွန်တော်လေရင်ငုံးနေပို့ပြီးတော့တိုက်ခတ်ရမယ်ပို့ပြီးတော့ဘုံရမယ်ပေါ့ဒါတော့ကျွန်တော်တို့ဟိုတကယ်လည်းအခုလည်းကျွန်တော်တို့ညီကိုလေးကအသက်ကိုပြဓာဏမထားဘဲနဲ့ဒီလိုနေရာတွေပေါ့နော်လေရင်ငုံးတွေကိုဖျက်ဆီးတယ်တိုက်ခိုက်တယ်ကျွန်တော်ဘက်ကလည်းအตาစီးရထားတဲ့တာတကားတွေတော့အများကြီးလည်းရှိမှာလို့ရှိပါတယ်ဒါပေမဲ့ပေးဆက်လာဆုံးတော့လို့တိုက်ပွဲလည်းမရှိဘူးဒီနေရာဆစ်ဆောင်စခန်းမှာလဲတိတိနဲ့ကျဲတယ်ကျွန်တော်တို့ရှိတဲ့အချိန်တုန်းကလဲတခါကျဲခံဘူးလေဟုတ်တယ်ဆစ်ဆောင်စခန်းကိုကျွန်တော်တို့နေရာနဲ့ဆိုလို့ရှိရင်တော်တော်နီးရေပေါ့နော်ဟို5မိနစ်လောက်ပဲဝေးမယ်နဲ့တူတယ်ကဲကဲနဲ့ဦးလေးအောင်လုံးတော်မှာနောက်တယောက်ပါအောင်မယ်နဲ့တူတယ်ကိုတန်မဏိနဲ့လားမသိဘူးကိုတန်မဏိတန်မဏိရောကိုဇော်ရဲထက်ပေါ့ကျွန်တော်ကလေးတယောက်ကိုအချိန်ကြီးလေးကယ်လိုက်နိုင်တယ်ပေါ့နော်အဲ့ဒါလဲကျွန်တော်တို့ရှိနေတဲ့အချိန်ပါဟိုစာတင်ကြောင်းစစ်ဆောင်စခန်းပေါ့နော်စစ်ဆောင်စခန်းမှာပဲစာတင်နေတဲ့နေရာကိုဒီကောင်တွေရဲရဲဆက်ဆက် blind စာတင်ကြောင်းကျဲသွားတာကျဲသွားတော့ကျွန်တော်တို့အဲ့မှာသူတို့အဲ့ကျွန်တော်တို့ကအဲ့လေးမြန်အပေါ်မှာဝဲနေချိန်မှာကျွန်တော်တို့ကအဲ့ဟိုနင်းမော့သွားဟိုအနည်းဆုံးကျဲသွားပထမတော့ကျွန်တော်တို့ကလည်းဘုံကိုကျင်းထဲမှာနေနေတာဘုံကိုကျင်းထဲမှာဒါပေမဲ့အဲ့တားကျဲတော့ဘူတွေဘာဖြစ်လဲဆိုကျွန်တော်အဲ့လေရင်ကြားထဲမှာကျွန်တော်တို့ကအဲ့လေရင်ပြည့်နေကြားထဲမှာကျွန်တော်တို့လေရင် white နေရပေါ့ဒီကောင်တွေကျဲဖို့ဆိုပြီးတော့ဒီစစ်ဆောင်စခန်းကိုကျဲဖို့ဆိုပြီးတော့ white နေတာအဲ့ထဲကနေပြီးတော့ပြည်လဲပြီးတော့ကလေးတယောက်ကအဲ့မှာထိသွားတယ်ပေါ့နော်ထိသွားပြီးတော့ကြောကုန်းကဒီကြောကုန်းကဟိုပါဖြစ်သွားတယ်ပေါ့ကြောကုန်းကတရားရပါတယ်တွေးတွေထွက်တော့အဲ့ကလေးတယောက်ကဘာဖြစ်လဲဆိုတော့ဒီမြော့တော့မျက်လုံးအဲ့လိုမှုမှုကျွန်တော်မအိနဲ့နှူးနှူးနေတာခြေကမောင်းသွားပြီးတော့ဆေးတွေပိုက်သေးချာဟိုပါဖြစ်ပြီးလဲတော့အဲ့ဒါတကူကအသက်တော့မှုရွာတယ်တက်တော့မှုလိုက်တယ်ပေါ့ကျွန်တော်လည်းတော်တော်ဝမ်းသာပါကလေးလည်းအသက်ပြန်ရှင်ကျွန်တော်တို့အင်ဂျီလေးတော့ဟိုသေးစားလေးနဲ့အင်ဂျီလေးတော့အမှတ်တရတင်းသားသေးတယ်ပေါ့နော်စကမ်းမှာရှိအဲ့တော့ကျွန်တော်တို့ဒီကောင်တွေရဲ့ရက်ဆက်မှုကကန်းကုန်တယ်ဆိုတာတော့သိပြီးသားဒါပေမဲ့စစ်ဆောင်စခန်းတွေစာတင်ကြောင်းတွေကျဲတာတော့တော်တော်ကိုလူမဆန်ဘူးပေါ့နော်။နောက်ကျွန်တော်ဒီမှာယမန်
အဲယနေ့စတိမာ6ရက်နေ့မှာလေနနက်တနာရီ35မိနစ်နော်ပို့ဆိုးတယ်တနက်တနာရီ35မိနစ်ဒီကောင်ဒီဘလောက်ဟိုလူစိတ်မရှိလဲဆိုပေါ့ဆိုတာပေါ့နော်ကျွန်တော်ချက်လီနဲ့ရှမ်းပြည်နယ်မြောက်ပိုင်းလန်ခန်းပြည်သူများနေတဲ့အိမ်ကိုပေါင်900ဘုံနေကျဲတယ်လေရင်ဘဝနေပြီးတော့ကလေးငယ်2ဦးတည်ဆုံးတယ်အမျိုးသမီး9ဦးတည်ဆုံးတယ်အဲ sorry အမျိုးသမီး၄ဦးတည်ဆုံးတယ်အမျိုးသား၅ဦးတည်ဆုံးတယ်စုစုပေါင်း၁၁ဦးပေါ့နော်တိကြိုက်တိုင်ရန်ရတာကလေးငယ်၂ဦးအမျိုးသား၄ဦးအမျိုးသမီး၅ဦးအားလုံး၁၁ဦးတည်ဆုံးသွားတယ်ပြစ်မဲ့တဲ့ပြည်သူတွေပဲဘလောက်ဂျင်တာဟုတ်ကောကျွန်တော်တို့ကိုဝင်ဆောင်မိခင်တဦးပါတည်ဆုံးနေတယ်မှာနောက်ကျွန်တော်တို့အဲဒီနေ့စတင်ပါ6ရက်နေ့မွန်လွဲ12:59မိနစ်မှာမကွေးတိုင်းမြိုင်မြို့နယ်လက်ရမကြီးရွာကိုတိုက်ပွဲမဖြစ်ပဲနဲ့တိုက်လေနဲ့ဘုံကျဲတယ်ခလင်းငယ်တဦးတေဆုံးတယ်အဲပြည်သူ၄ဦးတေဆုံးတယ်အဲ့ဒီအပြင်လင်းဝဲပြီးတော့အဲစာတင်ကြောင်းပပတ်လေကိုလေလင်းဘွားနေပြီးတော့ဘုံကျဲတယ်ပြစ်သွားတယ်ဒီကောင်တွေရဲ့အထက်ကအမင်းအောင်လိုင်ကဘလို့ခိုင်းနေလဲမသိဘူးကောင်တွေကလည်းဒီခွေးတွေကတော့ဒီလိုပဲဟိုပါဖြစ်တာပေါ့နော်ဒီလိုပဲရက်ရက်ဆက်ရုံမာတဲ့လူတွေဘာလို့လဲကျွန်တော်တို့ရဲ့နိုင်ငံကသွားပြီကျွန်တော်တို့နိုင်ငံသွားပြီဆိုတာကျွန်တော်လူငယ်တွေကိုအလေးထားမှကျွန်တော်တို့နိုင်ငံကိုတန်ဖိုးထားမှကျွန်တော်နိုင်ငံတိုးတက်မှာလေအဲ့တော့ဒီအပြစ်မရှိတဲ့ကလေးလေးတငယ်လေးရအစဒီလိုဘုံကျဲစာတင်ကြောင်းတွေကျဲဆစ်ဆောင်တွေကျဲဆိုတော့ဒါကျွန်တော်တို့နိုင်ငံအတွက်တော့အမတန်မှယဉ်လေးဖို့ကောင်းတယ်အမတန်ရုပ်စုကြီးတက်လေနောက်ကျွန်တော်တို့ဒီလင်ကျဲလို့တည်ဆုံးသွားတဲ့ဆရာဆရာမတွေပါတယ်နော်ဟုတ်အဖေကစစ်ဆောင်စကမ်းမှာဆိုလို့ရှိရင်ဒီစစ်ဆောင်စကမ်းတွေစာတင်ပေးနေတယ်ဆရာဆရာမတွေပါတယ်အဓိကတော့ဒီလင်ကိုကလေးတွေကဟိုဘလို့ရှောင်ကြမလဲပေါ့နော်ဟိုလင်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဂရင်းဒီမှာရောက်တဲ့အချိန်မှာလဲဒီခရီးသွားတဲ့လင်ကိုကိုကလေးတွေကကြောက်နေကြဒါကျွန်တော်တို့ငငယ်တော့ဆိုကျွန်တော်တို့ကလင်မြန်တွေ့တာနဲ့လက်ထွက်ထွက်ပြတာလို့ငငယ်တော့ဒါအပြော်ကောင်တော့အခုကလင်မြန်အတန်ကြားတာနဲ့အကုန်လုံးကအဲ့လိုစိတ်ဓာတ်ရတယ်လို့ဖြစ်နေအဲ့တချို့စစ်ဆောင်စခန်းကလေးတွေဆိုလို့ရှိရင်ကျွန်တော်တို့လနဲ့နှစ်နဲ့ခြီးပြီးတော့အဲတော်တော်ပြန်ကုစားရတယ်ပေါ့နော်စစ်ဆောင်စခန်းမှာအဲဒီတချို့ကလေးတွေကညအဲ့ချိန်မှာလင်းရင်မလာရင်လဲအဲလန့်ပြီးတော့ထပြေးတာလို့ဘာလို့တွေပါစိတ်တန်ရာကြီးကြီးမားမားတွေရရှိကုန်ပြီပေါ့နော်ဒါကျွန်တော်တို့ရဲ့ဟိုနိုင်ငံရဲ့အနာဂတ်လေးတွေဘလောက်ရင်နာဖို့ကောင်းလဲကျွန်တော်တို့သွားဖြော့ပြေးတယ်ကျွန်တော်တို့အကူလိုနဲ့ဒီရချီးတဲ့တော်တော်များများပါဖြော့ရေးအဖွဲ့တွေနဲ့သွားဖြော့ပြေးတယ်ဖြော့ပြေးကလေးတွေကဟိုကျွန်တော်တို့ဘလို့ကျွန်တော်တို့တချို့ပြက်လုံးနေကြကလေးတွေကြရီအောင်ပြက်လုံးပြက်လို့မရအောင်စကားပြောလို့မရအောင်သူကနားမလဲကျွန်တော်ဟာမူရံနဲ့တိုင်းသားရည်လည်းဖြစ်တယ်ဟာတိုင်းသားရည်လည်းဖြစ်တယ်ဟာမူရံနဲ့ပြက်ဟာမူရံနဲ့ကျွန်တော်တို့အစွမ်းကုန်ကြိုးစားကြီးပြက်တာအဲကလေးတွေမကြည့်တချို့ကလေးဟိုအဲ့မှာကျွန်တော်တို့လည်းမကြည့်မင်းကလေးလို့ဝတ်ပြီးတော့ကျွန်တော်တို့ဟိုပါဘောအမျက်နာပြောင်ပြီးရီအောင်ပေါ့နော်ပြီးတော့ကြိုးစားတာတော့ကလေးတွေမှာသူတို့မျက်လုံးတွေကအသက်မပါတော့ဘူးနောက်ကြောက်ရွံ့နေတဲ့ပုံတွေမြင်ရတယ်ပေါ့တချို့ကလေးတွေဆိုကျွန်တော်တို့အတင်းအဆုပေးပြီးတော့ကျွန်တော်တို့ဟိုကစားပွဲလေးတွေပြိုင်ပွဲလေးတွေလုပ်တာတော့မှကလေးတွေမှမပျော်ရှာတော့ဘူးတော်တော်ဆူဆူဝါးဝါးကိုရုပ်มาတယ်ရက်ဆက်တယ်အဓိကကျွန်တော်တို့ညီကိုနှစ်ယောက်ပြောချင်တာကတော့ကျွန်တော်တို့တော်လန်ရေးရဲ့ရေချင်အရာအตาစည်းရလာလေဒီကောင်တွေကပိုရုပ်มาပိုရုပ်มาလေဖြစ်လာမယ်အဲ့ဒီခါမှာကျွန်တော်တို့ပိုစီးလုံးကြမယ်ပိုညီညွတ်ကြမယ်ဒီအာနာရှင်အမြန်ဆုံးအဆုံးတက်ဖို့ချုပ်ငိမ့်ဖို့ကိုကျွန်တော်တို့တွေကောင်းဆုံးကြိုးစားကောင်းဆုံးကြိုးစားရမယ်ပေါ့နော်ကျွန်တော်တို့ပြည်တွင်းပြည်ပမှာရှိတဲ့ညီကောင်မောင်နှမတွေပြည်တွင်းထဲမှာဆိုလေဟိုခက်ခဲနေရတဲ့ကြားထဲမှာမှဒီအညာဒေသလိုတိုင်းသားနယ်မြေတို့ကြတော့စာဝတ်နေရေးတောင်ပူပန်စာဝတ်နေရေးတဲ့ပူပန်နေရတာဒီလေရင်နဲ့ဆူဆူဝါးဝါရက်ရက်ဆက်ဆက်ပြည်သူတွေကိုတက်ဖြတ်တဲ့ကိစ္စကိုတော်တော်စိုးရိမ်ရတယ်ပေါ့နော်ဒီတော့ကျွန်တော်ပြည်တွင်းမှာကျွန်တော်မြို့ပေါ်ဒီရန်ကုန်တို့အစရှိတဲ့မြို့တွေနေပြည်တော်တို့ဒီလိုမြို့တွေကတော့စစ်မီးမရောက်လာသေးဘူးပေါ့ရောက်လာသေးဘူးဒါပေမဲ့စာဝတ်နေရင်းနဲ့တော့ခက်ခဲနေတယ်အဆင်ပြေကြတဲ့အလက်တန်းစားတို့နောက်ကျွန်တော်တို့ငွေကြေးတတ်နိုင်တဲ့လူတွေတော့အာနာရှင်ကြဆုံးဖို့အတွက်အများဆုံးစူးစမ်းပေးပါပြည်ပလူတွေကတော့အထူးပြောစရာမလိုဘူးပေါ့နော်အိမ်ကူလုပ်ပြီးတော့လည်းထောက်ပံ့နေကြတဲ့လူတွေရှိတယ်ဒီတော်လိုင်းလေးမှာနောက်ကျွန်တော်တို့လာသမားပယံအစရှိတဲ့အောက်ခြေသိမ်းပေါ့ထိုင်းနိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့ကထိုင်းနိုင်ငံမှာပွဲကြီးကခဲ့ရတော့ဟိုဒီပြည်သူတွေကိုတွေ့ခဲ့ရတာပေါ့နော်ကျွန်တော်တို့လက်လုပ်လက်စားဒီစာဝတ်ဒီအရင်ကခဲ့တဲ့သူများနိုင်ငံမှာမျက်နှာအငယ်ခံပြီးတော့ကျွန်တော်တို့
လောက်တွေပင်မမှန်လောက်ကြိုးစားကြိုးစားနေရတဲ့ရတဲ့မော်ဒမားတွေကတော်လိုင်းရေးကိုလှူတယ်သူတို့ထောက်ပို့ကြတယ်ထောက်ပံ့ကြတယ်ပေါ့နော်အဲ့တော့ပို့ပြီးတော့ကြိုးစားကြမယ်ပေါ့နော်ပို့ပြီးတော့ကြိုးစားကြမယ်ပြီးတော့အဲ့ကျွန်တော်တို့ဘယ်မျိုးနယ်ပဲဖြစ်ဖြစ်ပေါ့နော်ဘယ်တိုင်းရင်းသားညီကောင်တို့ပဲဖြစ်ဖြစ်နည်းနည်းလေမြန်တော့ဂရုစိုက်ကြပါလို့နော်ပေါ်တန်တန်တော့မနေနဲ့သူတို့ကလူစိတ်ရှိတာမဟုတ်ဘူးအဲ့တွေ့နေရတော်တော်များများတော့ပြချင်နေတယ်ပြချတော်များများတော့ပေါ်ပေါ်တန်တန်နေတာမရှိဘူးပေါ့နော်ဒါပေမဲ့တချို့တတိမေးမှာဆိုဘုံခုချင်းကိုဘုံခုချင်းဆိုတာလည်းကျွန်တော်တို့တော်တော်ကုန်ကြစိတ်များတယ်ပေါ့နော်အဲခရီးနီမှာဆိုလည်းကျွန်တော်တို့လည်းဘုံခုချင်းစောက်ခဲ့ရတာပေါ့နော်ဆိုတော့ကုန်ကြစိတ်တော်တော်များတယ်အဲတချို့ညီကောင်မောင်နှမကြတော့မတက်နိုင်တော့လေဟိုပေခံရတာပေါ့ပေခံရတာပေါ့နော်ဒီစစ်ကောင်စီရဲ့ရက်ဆက်ရုပ်မှမှုအဲ့တော့ဒါတော့ပါပဲကျွန်တော်တို့တွေယုံကြည်ပါတယ်အာနာရှင်လက်ကနေအမြန်ဆုံးလွတ်မြောက်တော့မယ်ဆိုတော့ယုံကြည်တယ်ဒီလိုလွတ်မြောက်ခံပြီးလေဒီကောင်တွေပို့ပြီးရက်ဆက်ရုပ်မှလာတယ်ဆိုတော့လေအထူးသတိပေးချင်တာပါအဓိကပြောချင်တာတော့ကျွန်တော်တို့ပို့စူးစမ်းကြမယ်အဲကျွန်တော်တို့ဒီအစီအစဉ်ကိုအဲဒီစစ်ကောင်စီဘက်ကဘောမလော်ဘီတွေကတော့ဒီကောင်တွေငိုနေပြီလို့ပြောပါလိမ့်မယ်ဟုတ်တယ်ငိုပါတယ်ဟိုနှလုံးသားလေးအနက်ဆိုင်ဆုံးကနေငိုပါတယ်အဲကျွန်တော်တို့ဒီကဲကဲအင်ကြီးမှာပါတဲ့ကျွန်တော်တို့ဒေါ်လာရဲ့ဆောင်ပုတ်တစ်ခုလိုပဲမပြီးသေးပါဘူးငါတို့လည်းကြံသေးတယ်ဒီလေမောင်းတဲ့ကောင်းလေပေါ့နော်ဘလို့နှလုံးသားနဲ့အပြစ်မဲ့တဲ့ပြည်သူတွေခလေးတငယ်တွေကိုဝင်ဆောင်မိခင်တွေအမျိုးသမီးတွေကိုဘလို့နှလုံးသားနဲ့ဒီကောင်တွေရက်ဆက်ရုပ်မှလည်းတော့မသိဘူးဒါပေမဲ့ကျွန်တော်တို့ညီကိုတွေငိုပါတယ်နှလုံးသားတွေကနက်နက်ရှမ်းရှမ်းငိုပါတယ်မပြီးသေးဘူးငါတို့လည်းကြံသေးတယ်အဲ့တော့ကျွန်တော်တို့ပူစူးစားကြမယ်ကဲကဲပါပြောချင်သေးတယ်ကွာလင်းဒီလင်းမောင်းတဲ့ကောင်တွေပေါ့နော်အထက်ကခိုင်းလို့မောင်းမောင်းဘာပဲမောင်းမောင်းပေါ့ခင်ဗျားတို့လည်းဒီလိုကိုမိသားစုတွေလည်းရှိကြမှာပေါ့အဲ့တော့ကလေးတငယ်နဲ့ကိုဝင်တော်မိခင်တွေကိုဒီလိုမျိုးဖြစ်တယ်ဆိုတော့ခင်ဗျားတို့ရင်ထဲမှာလည်းခင်ဗျားဒီလိုဥစ္စာတွေလည်းမြင်တွေ့နိုင်ပါသေးလို့နော်ဒီလိုခင်ဗျားတို့မိသားစုတွေအဲ့လိုမခံစားပါဘူးကျွန်တော်တို့ဘက်ကမှတ်မိရဆိုလို့ရှိရင်ကျွန်တော်တို့ဘက်ကကျွန်တော်တို့လင်းမောင်းတဲ့ကောင်တစ်ကောင်လင်းပြတ်ကြပြီးတော့မိလာတော့မှကျွန်တော်လူသားဆန်တယ်ဒါပေမဲ့နှလုံးသားထဲမှာတော့ဒီကောင်လေးကိုကျွန်တော်စိတ်နယ်ဆိုလို့ရှိလို့ရှိရင်တော့ကျွန်တော်တို့ကဟိုတက်ပြစ်ချင်လောက်မုန်းပါလေဒီကောင်လေးကိုလူပြောက်ကိုတက်ပြစ်ချင်လောက်မုန်းဖို့ဆိုတာကျွန်တော်တို့အမှုပညာသမားတွေမှာဒီကာလမတိုင်ခင်ကလုံးဝမရှိပါဒါမဲ့ထားပါဒါပေမဲ့ကျွန်တော်တိုင်းသားခေါင်းဆောင်တွေကကျွန်တော်ရှိမှာပဲဒီကောင်လေးကိုစစ်တုံ့ပန်ဥပဒေနဲ့အညီထားတယ်ဒါမဲ့ကျွန်တော်တို့ရှိမှာပြောခဲ့တယ်လို့ပဲမပြီးသေးပါဘူးအဲ့တော့ဒီစီဇန်လေးကိုကြည့်နေတဲ့ကျွန်တော်ပူကြိုးစားကြမယ်ပူပြီးတော့တော်လိုင်းအတွက်အားစိုက်ကြမယ်ဟုတ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်စစ်အာဏာရှင်ရဲ့ရက်ဆက်ရုပ်မာမှုတွေကအများဆုံးလွတ်မြောက်ပါစေကင်းဝေးပါစေခင်ဗျာကျေးဇူးအများကြီးတင်ပါ